မင်္ဂလာပါကျွန်တော်ရော်နီဆန်းလွင်ပါကျွန်တော်ဆိုင်းတင်မောင်မြင့်မြန်မာပြန်မိထားတဲ့အန်နာကာရနီနာဆိုတဲ့စာအုပ်ဖတ်ပြတာဒီကနေ့အပိုင်း54ပါအခန်း27ဘာနင်စကီအိမ်တွင်ကော့ညက်အဝါတောင်းညစာအဝါစား၍အနေငယ်နောက်ကျပြီးမှမြို့သားကတော်ကြီးလီဒီယာအိမ်သို့အော့ဘလွန်စကီရောက်သွားသည်တကံမူးကိုလှမ်းမိလိုက်သည်ဧည့်သည်တွေရောက်နှင့်နေပြီလားဟဲ့ပြင်သစ်တယောက်ကောပါသလားစတီဖင်ကအင်ဂျီချိတ်တွင်ချိတ်ထားသောထူးထူးဆန်းဆန်းကုတ်အင်ဂျီကိုလှမ်းကြည့်လိုက်သည်ကာရာနီဤအင်ဂျီမှန်တန်းသိလိုက်၏ဆုတစိတ်တွေတိုးလို့တွဲလဲနေမင်းကြီးကာရာနီနဲ့မြို့သားလေးဘီဇူကော့ဖ်တို့ရောက်နေကြပါပြီခင်ဗျာတကယ်မူကမျက်နှာမသားမယာနဲ့ပြန်ဖြေသည်မင်းသမီးကြီးမီယာစကီတွေးသည့်အတိုင်းမှန်နေပြီကောတော်တော်တော့ထူးဆန်းတာပဲအိုးဘာပဲဖြစ်ဖြစ်သူနဲ့ရင်းနှီးရတာအကျိုးမရုံနိုင်ပါဘူးသူကဩဇာတိတ်ကမှကြီးသူပဲပဲပိုမော့စကီကိုသူတခွန်းပြောလိုက်တာနဲ့ငါကိစ္စပြတ်သွားနိုင်တာပဲ။တိတ်ကတိများကိုနင်းတက်သွားရင်အော့ဘလွန်စကီတွေးနေသည်။အပြင်တွင်လင်းလင်းချင်းချင်းကြီးရှိသေးသည်။သို့သောမြို့သားကတော်ကြီးလီဒီယာ၏ဧကန်ချင်းချင်းကလေးတဲတွင်ခန်းစည်းတွေချထားပြီးမီးထွန်းထားသည်။ဇပွဲဝိုင်းကြီးတစ်လုံးပေါ်တွင်မီးရောင်ဖြာကျနေသည်။မြို့သားကတော်ကြီးနှင့်ခါရာနင်တို့ကကတ်ထိုင်ပြီးအကြောင်းအရာတစ်ခုကိုတီးတိုးဆွေးနွေးနေကြသည်။ဇပွဲတစ်ဖက်ထိတ်တွင်ခြေခွင်ခွင်နှင့်လူခန့်ညံ့ညံ့တယောက်ယက်နေသည်သူ့တင်ပစုံကမိမတယောက်နှင့်တူ၏မျက်နာကဖြူဘက်ဖြူရောမျက်လုံးများကတောက်လက်နေ၏လူကျော်တယောက်ဖြစ်သည်ဇပင်တွေကအင်ဂျီကော်လံပေါ်တွင်ဝဲကျနေသည်သူကနေရံမှပကြီကားများကိုမော့ကြည့်နေ၏ရောက်ဖကြီးနှင့်အိမ်ရှင်ကိုနှုတ်ဆက်ပြီးလူစိမ်းကိုအမှတ်မထင်တစ်ချက်ပြန်ကြည့်လိုက်မိသည်မွန်ဆီယာလန်ဒေါ်လေအင်ရှင်ကအလွန်အမင်းနူးညံ့သည့်အပံဖြင့်သူတို့နှစ်ယောက်ကိုမိတ်ဆက်ပေးသည်လန်ဒေါ်ကခြာကနေလှဲ့ပြီးသူ့စီလျှောက်လာကသူ၏အားမပါသောအေးဆက်ဆက်ဆွတ်ဆွတ်လက်ကိုကမ်းပေးသည်အပြုံးဖြင့်လက်ဆွဲနှုတ်ဆက်ပြီးဆော့ဆော့ကနေရာသို့ပြန်သွားကပကြီကားတွေကိုဆက်ကြည့်နေသည်မြို့သားကတော်ကြီးနှင့်ကာရာနင်ကအတိတ်ပဲရှိစွာဖြင့်တယောက်ကိုတယောက်လှမ်းကြည့်လိုက်ကြသည်မြို့သားကတော်ကြီးကကာရာနင်နဘေးတွင်ဝန်ထိုင်ဖို့ညွှန်ပြပြီးစတီဗင်အော့ဘလွန်စကီကိုစကားဆသည်ဒီလိုနေ့မှာတိုက်တိုက်ဆိုင်ဆိုင်ရောက်လာတဲ့အတွက်ဝမ်းသာပါတယ်စတီဖင်ကိုကမွန်ဆီယာလန်ဒေါ်လို့မိတ်ဆက်ပေးလိုက်တယ်နော်အမှန်ကသူဟာမြို့သားလေးဘီဇူကော့ဖ်ကွဲ့သူ့အကြောင်းကြားပြီးပြီလားမသိဘူးသူကအဲ့ဒီဘွဲတူးကိုမချိုက်ပါဘူးဟုတ်ကဲ့ကျွန်တော်ကြားပါတယ်မြို့သားကတော်ကြီးဘီဇူကော့ဖ်ကိုသူကုသပေးလိုက်တယ်ဆိုဒီနေ့သူရောက်လာသေးတယ်ကွဲ့သူဟာတိတ်တနာစရာကောင်းပါတယ်ကွဲ့မြို့သားကတော်ကြီးကကာရာနင်ဘက်လှည့်ပြီးဒီတခါခွဲခွာကန်းကတော့တကယ်တနာเสียရပဲသူခမရတော်တော်ခံစားရရှာတယ်ကွယ်သူကတကယ်သွားမာတယ်လားကာရာနင်ကပြန်မေးသည်ဟုတ်တယ်ပါရီကိုသွားမာမနေ့ကသူအတန်တတန်ကြားတယ်တဲ့မြို့သားကတော်ကြီးကပြောပြီးစတီဖင်ကိုလှမ်းကြည့်သည်ဗျာအတန်တတန်ဟုတ်လားစတီဖင်ကမေးလိုက်သည်ဒီအတိုင်းအဝိုင်းတွင်စကားကိုသတိကြီးစွာထားပြီးပြောရမည်ဟုနားလည်လိုက်၏သူတို့အုပ်စုတွင်တစုံတစ်ခုကအရေးထိုးနေပြီသို့မဟုတ်အရေးထိုးတော့မည်ဟုအကဲခတ်လိုက်မိ၏သို့သောဘာရေလို့တော့သူမခန့်မှန်းတတ်သည်ခဏငြိမ်သွားပြီးမှမြို့သားကတော်ကြီးစကားပြန်ဆသည်အော့ဘလွန်စကီကိုလျှို့ဝှက်စွာပြုံးကြည့်လိုက်သည်စတီဗာကိုထုတ်သိခဲ့တာကြာပြီနော်ပူပြီးရင်းနှီးလာတာကတော့ဒုနှစ်ယောက်လုံးခင်တဲ့တငယ်ချင်းတွေကတငယ်ချင်းတွေဖြစ်နေတာကိုတယောက်နဲ့တယောက်ခင်မင်ဖို့ဆိုတာတငယ်ချင်းတယောက်ရဲ့ဝိညာဉ်ကိုထိုးဖောက်ဖို့လိုတယ်စတီဖာအနေနဲ့အလက်စီကာရာနင်းကိုအဲ့ဒီလိုမလုံနိုင်သေးဘူးထင်တယ်တို့ပြောတာစတီဖာနားလည်မယ်ထင်ပါတယ်ပြောပြီးမြို့သားကတော်ကြီးကလှပ၍လေးနက်သောမျက်လုံးများဖြင့်သူ့ကိုလှမ်းကြည့်သည်အတိုင်းအတာတစ်ခုအထိတော့အကိုကြီးအခြေအနေကိုကျွန်တော်နားလည်နိုင်ပါတယ်။အမျိုးသမီးကြီးကဘာဆိုလိုသည်ကိုရိပ်မိသဖြင့်အော့ဘလွန်စကီကခက်လုံးလုံးပြန်ပြောလိုက်သည်။မြို့သားကတော်ကြီးလီဒီယာကမျက်မှောင်ကျုပ်ပြီးပြန်ပြောလိုက်ချိန်မှာပင်ကာရာနင်ကလန်ဒေါ်ရှီယာသို့ထသွားသည်။သူပြောင်းလဲလာတာကသူ့ရဲ့ဗဟိတတဒံမှာမဟုတ်ဘူး။သူ့အစ္စတနှလုံးသားမှာပြောင်းလဲတာ။အဲ့ဒါကိုလူတွေမမြင်ကြဘူး။ဟုတ်ကဲ့အကျံဖြင့်အားဖြင့်တော့ကျွန်တော်အကဲခတ်မိပါတယ်ကျွန်တော်တို့သမီးယောက်ဖနှစ်ယောက်ဟာတရင်တနည်းနဲ့တငယ်ချင်းတွေလိုနေခဲ့ကြတာပါခုတော့မြို့သားကတော်ကြီးကသူ့ကိုတနာကျင်နာသည့်မျက်လုံးများဖြင့်လှမ်းကြည့်နေသည်
သူကဝင်ကြီးနှစ်ပါးအနက်ဘယ်ဝင်ကြီးကိုသူပိုင်ပါလိမ့်ဟုစဉ်းစားနေ၏။ဘယ်ဝင်ကြီးကိုပြောခန့်ရမှလဲဝေခွဲမရဖြစ်နေ၏။မြို့သားကတော်ကြီးကသူ့စကားမဆုံးမီဖြတ်ပြောသည်။သူဘလို့ပြောင်းလဲပြောင်းလဲအိမ်နီးနားချင်းကိုချစ်ရမဲဆိုတဲ့မေတ္တာတရားရော့ပါမသွားဘူး။သူ့မှာအဲ့ဒီလိုချစ်ချင်းမေတ္တာတွေပိုပြီးပွားများလာနိုင်တာကြောင့်တွေ့ရတယ်။အဲ့ဒီကိစ္စနဲ့ပတ်သက်ပြီးသူ့ကိုစတီဖန်နားလည်နိုင်မယ်မထင်ဘူး။တဖက်ရီတောက်တော်မလားယင်တဖက်ရီပန်းကင်ပြီးဝင်လာသည့်အစီကံကိုမင်းငော့ပြပြီးမင်းသမီးကြီးကမေးလိုက်ခြင်းဖြစ်သည်ဟုတ်တယ်အမလီဒီယာကျွန်တော်တိတ်နားမလဲပါဘူးသူ့ရဲ့ကန်ဆိုးပုံကလည်းဟုတ်တယ်အဲ့ဒီလိုကန်ဆိုးမိုးမောင်ကြလို့သူ့အတွက်တဖက်မှာကန်ကောင်းလာတာပဲသူ့နှလုံးသားဟာအသစ်ဖြစ်လာတယ်ပိုပြီးဖြူစင်လာတယ်ဖခင်သခင်ကိုပိုပြီးယုံကြည်တော်ဝင်လာတယ်မြို့သားကတော်ကြီးကစတီဖင်ကိုကြည့်ပြီးအခိုင်အမာပြောနေခြင်းဖြစ်သည်။ဝင်ကြီးတယောက်ကိုပဲပြောခန့်ရမလား၊နှစ်ယောက်စလုံးကိုပြောခန့်ရမလားစတီဖင်စဉ်းစားနေသည်။အမလီဒီယာရဲ့ဒါပေမဲ့သူ့ရဲ့ဒီပြောင်းလဲမှုတွေဟာတိတ်ပြီးကိုရီးကိုရာဆန်လွန်းလို့ဘသူမှသူနဲ့မဆွေးနွေးသင့်ဘူးထင်တယ်။ကိုကတော့အဲ့ဒီလိုမထင်ဘူး။ဆွေးနွေးရမယ်၊သူ့ကိုအကူအညီပေးရမယ်။ဟုတ်ကဲ့။ဒါပေမဲ့ယုံကြည်ချက်ချင်းမတူကြရင်ပြီးတော့စတီဗင်ကခက်ပြုံးပြုံးပြောလိုက်သည်မတူစရာအကြောင်းမရှိပါဘူးမြင့်မြတ်တဲ့သစ္စာတရားအတွက်ဆိုရင်တူကြရမှာပေါ့ဟုတ်ကဲ့ဒါပေမဲ့ဘာဆက်ပြောရမှန်းမသိတော့ဘဲစတီဗင်ငြိမ်သွားသည်ဘာသာရေးအဝန်းအဝိုင်းထဲရောက်သွားပြီဟုနားလည်လိုက်သူအိတ်ပြောတော့မယ်ထင်တယ်ကာရိုနင်ကလီဒီယာအနားသို့ပြန်လာပြီးတိုးတိုးကပ်ပြောလိုက်သည်သူတို့နှစ်ယောက်သာနားလည်နိုင်မည့်အတိတ်ဘယ်တစ်မျိုးရှိနေဟန်တူ၏ကလထိုင်နောက်ကျောကိုမှီပြီးခေါင်းငိုက်ဆိုင်ကျနေသည့်ပြင်သစ်ကိုစတီဖန်လှမ်းကြည့်လိုက်သည်သူကစတီဖန်ကိုပြန်ကြည့်ပြီးပြုံးပြသည်ကလေးတစ်ယောက်ဤအပြုံးမျိုးမြို့သားကတော်ကြီးကကလထိုင်ကိုခရာနင်းဘက်သို့ဖြည်းဖြည်းချင်းရွှေ့ပြီးတိုးတိုးပြောသည်သူ့အသာလွတ်ထားလိုက်တခုအကဲခတ်မိတယ်တခုခုပြောမည်ဟန်ပြင်းနေတော့အစီတော်တယောက်စားတဆောင်ကင်ပြီးဝင်လာသည်လီဒီယာကထသွားပြီးစာကိုခက်လောလောဖတ်ခါချက်ချင်းပြန်စာရေး၍စောင့်နေသောအစီတော်အားကမ်းပေးလိုက်ပြီးမှသူ့နေရာတွင်ပြန်ထိုင်ပြီးစကားဆက်သည်တခုအကဲခတ်မိတယ်မော်စကိုကလူတွေအထူးသဖြင့်ယောက်ျားတွေပေါ့ဘာသာရေးအကိုင်းအဆိုင်နေကြတယ်အဲ့ဒီလိုလည်းမဟုတ်ပါဘူးအမလီဒီယာမော်စကိုသူမော်စကိုသားတွေဟာတစ္ဆာတရားကြီးမားတဲ့နေရာမှာနာမည်ကြီးကြပါတယ်ဗျာခါရနင်ဝင်ဆွေးနွေးသည်ကျုပ်တိတဲ့လောက်တော့အများစုဟာဘာသာရေးကိုဂရုမစိုက်ကြပါဘူးလူတယောက်ဟာဘာသာရေးကိုမယုံကြည်ပဲဘလို့လုတ်ပြီးရက်တည်နိုင်မလဲဒီကိစ္စနဲ့ပတ်သက်လို့ကတော့ကျွန်တော်အနေနဲ့ဘာသာရေးကိုဘာသာလောဝနေတဲ့အထဲမှာမပါပါဘူးမျော်လင့်နေတဲ့အထဲမှာတော့ပါပါတယ်ကျွန်တော်အတွက်ဒီမေးခွန်းကိုစဉ်းစားဖို့စောသေးတယ်လို့ထင်ပါတယ်သူတို့နှစ်ယောက်တယောက်မျက်နှာတယောက်ကြည့်လိုက်ကြသည်ပြီးမှခါရနင်ကမျက်နှာထားနဲ့ပြောသည်စောတယ်မစောဘူးဆိုတာတို့စဉ်းစားဖို့မဟုတ်ဘူးဖရာသခင်ရဲ့ကျေးဇူးတော်ဆိုတာရှောလူအပေါ်ကိုကြာရောက်တယ်လို့မျိုးကြာရောက်လာတာဒါမျိုးကိုအောက်တန်းစားတွေမသိနိုင်ဘူးရှောလူဆိုဒီမှာတမန်တော်ဝိထုမှဓမ္မသက်မြို့ယခုဒမတ်စကတ်မြို့အနီးသို့ရောက်သောအခါကောင်းကင်မှအလင်းသည်သူ့ရှောလူရင်ဘတ်လယ်၌ရုတ်တရက်ထွန်းတောက်လေ၏ထိုအကြောင်းကိုပြောခြင်းဖြစ်သည်ပြင်သစ်ဤလှောက်ရှားမှုကိုတစ်ချိန်လုံးစောင့်ကြည့်နေသည့်မြို့သားကတော်ကြီးကခါရာနင်းကိုပြောလိုက်သည်နေုံစောသေးတယ်အချိန်မကျသေးဘူးထင်တယ်လန်တော်ကထပြီးသူတို့စီတို့လှမ်းလာသည်ကျွန်တော်နားထောင်ခွင့်ပြုပါနော်အိုးကြားလာပေါ့ကိုတို့ကမြို့သားလေးကိုအနောက်အရှက်မဖြစ်စေချင်လို့ပါလာထိုင်မြို့သားကတော်ကြီးကကြင်ကြင်နာနာဖိတ်ခေါ်သည်ခါရာနင်းစကားဆက်သည်အလင်းရောင်ကိုရှောင်ကျင်တာနဲ့မျက်စိပိတ်ထားလို့မဖြစ်ဘူးမြို့သားကတော်ကြီးကပြုံးပြီးအာရဝမ်းသာထောက်ခံသည်ဟုတ်ပြီဒါဆိုခံစားနေရတဲ့ပျော်ရွှင်မှုအကြောင်းသဘောပေါက်သွားပြီပေါ့ကိုတို့အားလုံးရဲ့ဝိညာဉ်မှာဖျားသခင်အမြဲတမ်းရှိနေတယ်ဆိုတာခံစားလို့ရပြီပေါ့တခုတော့ရှိပါတယ်လူတယောက်ဟာသူ့ကိုယ်သူဒီလောက်အခေါင်အဖျားအထိအခါခတ်သိမ်းမမြင်နိုင်ပါဘူးစတီဗင်ကဘာသာရေး၏မျက်မျက်မှုကိုလေးစားစွာဖြင့်မဝွန်မယဲဝင်ဆွေးနွေးသည်။ဖျားသခင်ကိုတန်တရားဖြင့်ညှင်းပယ်ခြင်းသည့်မိမိစရိုက်ပေါ်သွားလျင်ဒုက္ခ။တရိထားပြီးပြောနေရ၏။
မျိုးစားကတော်ကြီးလီဒီယာညုံညင်၍မဖြစ်ပိုမော့စကီကိုသူတခွန်ပြောလိုက်သည်နှင့်မိမိအလုပ်ကိစ္စပြတ်သွားနိုင်သည်မဟုတ်လားမျိုးစားကတော်ကြီးကဆက်ဆွေးနွေးသည်ဆိုလိုတာကအဲ့ဒီလူကိုဒုစရိုက်မှုတွေကအတားအဆီးလုပ်နေတယ်လို့ပြောချင်တာလားဒါဟာမှားရွေးတဲ့အတွေးခေါ်ပဲကိုရောအရှင်ကိုတောင့်ဝင်ယုံကြည်တဲ့လူတိုင်းဟာဒုစရိုက်မှုကင်းကြတယ်မကောင်းမှုဒုစရိုက်မှကယ်တင်ပြီးသားဖြစ်နေကြတယ်ခွင့်လွတ်တော်မူပါအရှင်ထိုစဉ်စာရွက်တရွက်နှင့်အစီတော်ဝင်လာပြန်သည်ဒီတခါတော့စဖက်ပြီးနှုတ်ဖြန့်သာအဖြေပေးလိုက်သည်ဟုတ်ပြီမနက်ဖက်မြို့သားကတော်ကြီးအိမ်မှာစုံမယ်လို့ပြောလိုက်ပြီးတော့တဆက်သေးပြောသည်ဖယားသခင်ကိုတောက်ဝင်သူဟာမကောင်းမှုဒုစရိုက်ကင်းနေဟုတ်ကဲ့ခမဒါမဲ့လက်တွေ့အလုံမပါတဲ့ယုံကြည်မှုတတ်တတ်ဟာလူသေးကောင်နဲ့တူပါတဲ့ကျန်းစာအမေးအဖြေထဲမှအပိုက်တစ်ပိုက်ကိုသတိရပြီးစတီဗင်ကစွတ်တန်လိုက်သည်မျက်နှာအချိုသာဆုံးထားလျက်ဒါကယာကုပ်ရဲ့ဓမ္မသစ်အမေးအဖြေတဲကပါယာကုပ်အခန်းကြီးနှစ်အခန်းငယ်26ဝိညာဉ်နှင့်ကင်းသောကိုသည်အသေးဖြစ်တဲ့ကဲ့သို့အချင်းနှင့်ကင်းသောယုံကြည်ခြင်းသည်အသေးဖြစ်၏ဆိုသည့်စကားကိုပြောခြင်းဖြစ်သည်ခါရနင်ကမြို့သားကတော်ကြီးကိုစိတ်ပြက်လက်ပြက်လှမ်းကြည့်ပြီးပြောလိုက်ခြင်းဖြစ်သည်သူတို့ပြောနေကြအကြောင်းအရာနှင့်ပတ်သက်နေပုံရ၏အဲ့ဒီအပိုက်ကိုဘာသာပြန်မှားရင်အပြစ်ကြီးတယ်နော်လူတွေဒိဋ္ဌိဖြစ်ကုန်ပဲငါမှလှုပ်เสียအလုံးမရှိဘူးဒါကြောင့်ဖယားသခင်ကိုမယုံဘူးဆိုတာမျိုးတွေဖြစ်ကုန်ပဲမြို့သားကတော်ကြီးကလည်းဆက်ဆုပ်သည့်လေသံဖြင့်ဝင်ပြောသည်ဖယားသခင်အတွက်အလုံးလှုပ်တယ်ဆိုတာဥပုပ်ဆောင်ပြီးကိုယ်ဝိညာဉ်အတွက်ကိုယ်အလုံးလှုပ်တာပဲတဲ့အဲ့ဒါဟာခင်ကြီးတချို့ရမ်းတုတ်တာဘယ်မှမှရှာမတွေ့တဲ့အကိုးအထောက်တွေပြောပြီးစတီဖင်ကိုပြုံးကြည့်နေသည်ကျုပ်တို့အားလုံးဟာယေရှုရဲ့ကယ်တင်ခြင်းကိုခံရတယ်ယေရှုကကျုပ်တို့အားလုံးအတွက်အပြစ်တွေကိုခံသွားတယ်ကျုပ်တို့ဟာယုံကြည်ကိုးကွယ်မှုကြောင့်အသက်ရှင်ရပ်တည်နိုင်ခဲ့ကြတယ်ခါရနင်ကမြို့သားကတော်ကြီးကိုထောက်ခံပြီးဝန်ဆွေးနွေးခြင်းဖြစ်သည်အင်္ဂလိပ်လိုအားလုံးဖတ်နိုင်ကြရဲ့မဟုတ်လားမြို့သားကတော်ကြီးကစာအုပ်စင်ပေါ်မှစာအုပ်တွေကိုထရှာသည်လုံးချုံစွာပျော်ရွှင်ခြင်းသို့မဟုတ်တောင်ပန်အောက်မှာဖတ်ကြရအောင်လားပြောပြီးခါရနင့်ကိုတစ်ချက်လှမ်းကြည့်သည်စာအုပ်တွေ့တော့ပြန်ထိုင်ပြီးလှမ်းသည်တူတူကလေးပါဒီထဲမှာတာမန်လူတွေမသိမိနိုင်တဲ့ပျော်ရွှင်မှုမျိုးကိုဝိညာဉ်မှာဖြည့်ဆည်းရပုံတွေကိုရှင်းပြထားတယ်ဖယားသခင်ကိုယုံကြည်တဲ့လူဟာဘလို့မှမပျော်ရွှင်နိုင်တဲ့လူမဖြစ်နိုင်ဘူးဘာဖြစ်လို့လဲဆိုတော့သူဟာသူတယောက်တည်းမဟုတ်လို့ပဲဟောဒီမှာတွေ့ပါလိမ့်မယ်မြူဇာကတော်ကြီးစဖတ်မိဟန်ပြင်းနေတော့အစေတော်ဝင်လာပြန်သည်မထန်ဘိုရိုဇနင်ကမနက်ဖြန်နှစ်နာရီဆိုပါလားအေးကောင်းပြီပြောပြီးစာအုပ်ထဲတွင်လက်ညှိုးထည့်လျက်တပ်ပြင်းချကလှပ၍လေးနက်သောမျက်လုံးများဖြင့်ရှေ့တဲ့တဲ့သို့စိုက်ကြည့်နေသည်ပြီးမှစကားဆက်၏ဒါဟာမှန်ကန်တဲ့ဘာသာရေးယုံကြည်မှုရဲ့အကျိုးသက်ရောက်မှုပဲမာရီစာနင်းကိုတိကျရမဟုတ်လားသူ့အဖြစ်ကိုကြားပြီးကြပြီလားသူမှာကလေးတယောက်ပဲရှိတယ်အဲ့ဒီကလေးဆုံးသွားတော့ခမားယူမတက်ဖြစ်နေရှာတယ်လေနောက်ဘာဖြစ်သွားတယ်လဲသိလားဟောဒီပုပ်ကိုကလေးနဲ့တွေ့တော့မှအမျက်မှန်ရသွားတာလေကလေးပြက်စီးသွားတဲ့အတွက်သူဖယားသခင်ကိုကျေးဇူးတင်တယ်အဲ့ဒါဟာယုံကြည်မှုကြောင့်ရလာတဲ့ပျော်ရွှင်မှုအကျိုးပဲဟာသိဟုတ်တာပေါ့စတီဗင်ကထောက်ခံလိုက်သည်သူဆက်ဖတ်မိအတွက်သဘောကျသွားသည်မဆိုစလောက်နေသာထိုင်သာရှိသွားသောကြောင့်ဖြစ်၏စဉ်းစားလိုက်သည်ဘာမှဝင်မဆွေးနွေးမှဖြစ်မည်မဟုတ်လျင်ကိုယ့်ရုပ်ကာယထက်ဖြစ်အောင်မည်လန်တော်ဘတ်လှည့်ပြီးမြို့သားကတော်ကြီးစကားဆက်သည်ပြင်းနေပြီလားမြို့သားလေးကအင်္ဂလိပ်လိုမတက်ရှာဘူးဒါပေမဲ့တူတူကလေးပါဆက်ဖတ်မယ်နော်အော်ဖတ်ပါဖတ်ပါကျွန်တော်လိုက်နိုင်အောင်ကြိုးစားပါမယ်သူကခက်ပြုံးပြုံးပင်မျက်စိမှိတ်လျက်ပြောလိုက်သည်ခါရနင်နှင့်မြို့သားကတော်ကြီးတို့အတိတ်ပဲရှိစွာတဦးကိုတဦးကြည့်လိုက်သည်ပြီးတော့ဆက်ဖတ်သည်အခန်း22စတီဗင်အော့ဘလွန်စကီသည်နားထောင်နေရင်ကြားလေနားရှုပ်လေဖြစ်လာသည်အကြောင်းအရာကသူ့အတွက်စိမ့်လွန်းနေသည်ထူးဆန်းလွန်းနေသည်ပီတာစပက်ဤပြောစရာအဖုံဖုံကိုအများအားဖြင့်သူနှစ်သက်ခုံမင်သည့်မော်စကိုနှင့်သာလျင်မိုးနှင့်မြေဟုထင်သည်သို့သောဒီနေ့စကားဝိုင်းမှာတော့သူစိတ်ညစ်နေသည်ဘာတစ်ခုမှနားမလဲသူတို့ပြောသမျှကိုနားထောင်ရင်
လန်တော်ဤလှပသောမျက်လုံးများကိုဂရုစိုက်ကြည့်မိသည်အပြစ်ကင်းစွာယူသားခြင်းလားကောက်ချစ်ဆင်းလဲခြင်းလားသူမခွဲကြတဲ့ပြင်သစ်ကလည်းသူ့ကိုစိုက်ကြည့်နေသည်စတီဗင်သည်ထူးဆန်းသည့်ခံစားမှုတစ်မျိုးဖြင့်ခေါင်းတွေလေးလာသည်ချင်း၏ခေါင်းထဲတွင်နောက်ကျူရီဝေကအတွေးပေါင်းစုံဖြင့်ရှုပ်ရှက်ခတ်လာ၏မာရီစာနင်ကသူ့ကလေးဆုံးသည့်အတွက်ဝမ်းသာနေသည်ဟိုဘက်အခန်းသွားဆေးလိပ်တောက်ရကောင်းမလားကဲတင်ချင်းခံရအောင်ယုံကြည်ဖို့ပဲလိုသည်ခင်ကြီးများကဘာမှနားမလဲမြို့သားကတော်ကြီးလီဒီယာကနားလေသည်ငါကောင်ကြီးကဘာဖြစ်လို့လေးလာတာလဲကော့ညက်တောက်ထားလို့လားဒါမှမဟုတ်ထူးခြားစမ်းကြဲတာတွေကိုနားထောင်နေရလို့လားဘာပဲဖြစ်ဖြစ်ခုအချိန်အထိငါဘာမှအမှားအယွင်းတော့မရှိသေးဘူးဒါပေမဲ့သူ့စီမှာအခုအညီတောင်းဖို့ကတော့မဖြစ်နိုင်တော့ဘူးလူတွေကိုဖျားရှစ်ခိုးလာအောင်သူတို့လုံနိုင်တယ်လို့ကြားဘူးတယ်ငါ့ကိုအတင်းရှိခိုးခိုင်းနေရင်ဘယ်နဲ့လုံမလဲဒါဆိုရင်တော့ကျတော့မိုက်မဲရကြလိမ့်မယ်ဒါထက်ဒီအဖွားကြီးဘာလို့အတိတ်ပဲမရှိတော်ရမ်းမယ်ပွဲတွေရှောက်ဖတ်နေတာလဲနားထောင်လို့တော့အကောင်းသားလန်တော့ကဘီဇူကော့ဖ်တဲ့သူကဘာလို့ဘီဇူကော့ဖ်ဖြစ်ရမှာလဲချက်ချင်းသူအရန်အိတ်ချင်လာသည်တန်းချင်လာသည်မေးရိုးတွေမလှုပ်အောင်မနှဲထိန်ထားရ၏အိတ်ချင်တွေမှန်းဘေးလူတွေမရိပ်မိစေရန်နှုတ်ခမ်းမွေးနှစ်ဖက်ကိုလက်နှစ်တတ်နေလိုက်သည်ပြီးတော့ကိုကိုလှုပ်လိုက်သည်သို့တော့ဘလို့မှမလှုပ်နိုင်တော့ကိုကိုကိုအိပ်ပျော်သွားမှန်းသိလိုက်၏ဟောက်တော်မီဆဲဆဲတွင်မြို့သားကတော်ကြီးဤအပန်ကြားလိုက်သဖြင့်သူနိုးလာသည်သူအိပ်ပျော်သွားပြီနိုးလာတော့အထိတ်တလန့်ဖြစ်သွားသည်သူ့အပြစ်ကိုဘလို့မှဖုံးကွယ်လို့မရတော့ဘူးသို့တော့တော်ပါသေး၏သူအိပ်ပျော်သွားပြီဟုမြို့သားကတော်ကြီးပြောလိုက်ခြင်းမှသူ့ကိုပြောခြင်းမဟုတ်လန်တော်ကိုကြည့်ပြီးပြောလိုက်ခြင်းဖြစ်သည်ပြီးတော့သူပါလန်တော်နဲ့အတူအိပ်ပျော်သွားပြန်သည်သို့တော့လန်တော်အိပ်ပျော်သွားခြင်းအတွက်သူတို့ပျော်နေကြသည်မိမိအိပ်ပျော်သွားသည့်အတွက်ကိုမူကြည်ပြူကြမည်မဟုတ်ပေအထူးသဖြင့်မြို့သားကတော်ကြီးလီဒီယာကအိပ်ပျော်နေသောမြို့သားကလေးကိုကြည်ပြီးပီတိဖြစ်နေလေသည်တငယ်ချင်းရေလီဒီယာကခါရာနင်းကိုအလက်စီဟုမခေါ်တော့ဘဲတငယ်ချင်းဟုခေါ်နေပြီပိုးဝစ်ဆောင်ကိုအတန်မကြားအောင်အသာမပြီးပြောလိုက်ပြီသူ့ကိုတငယ်ချင်းရဲ့လက်ပေးလိုက်เอ้ตุ้ยล่ะวนลาที่อเสรอโกตึ่ๆณีโบอัจฉะปะปี้ตะเสร็จเทโตโตล้ําเปาะไลอีบะตูมะอคันแท้มะวนซีเนจ้าล่ะปิ่นติกะตะเกไอ้เปาะณีดีล่ะไอ้ฉิ่นหยองซองณีดีล่ะมะเปาะแตอู้ก้องโกกะละไทนอกจ้อบ่หมี่ปี้ญิ่งณีดีดูก้องบ่ตินทาที่ชุ้ยช้วยณีดอละกะรออ้ามะชิดะโลหลุ่ช้าณีดีตะคุกุกโกพั้นซุบพุจู้ซาณีดีอะล่ะคารานินกะถะ่ยฉွ่นเน้นตวาปี้ပြင်သစ်ဤလက်ထဲသို့သူ့လက်ကိုထည့်လိုက်သည်စတီဗင်ကအိတ်ချင်မူးသူဖြင့်မျက်လုံးဖွင့်ကြည့်လိုက်သည်သူအိတ်ပျော်မပျော်စိတ်ထဲသိမ့်မသေးကြပြင်သစ်နှင့်ရောက်ဖကြီးကိုတလှည့်စီလှမ်းကြည့်နေသည်ဒီတော့မှမြင်နေရသည့်မြင်ကွင်းမှာတကယ်ပါလားခေါင်းတွေပိုပြီးအုံသည်ထက်အုံလာသလိုစတီဗင်ခံစားနေရ၏ပြင်သစ်ကမျက်စိမဖွင့်ဘဲပြောသည်နောက်ဆုံးရောက်လာပြီးတစုံတရာတောင်းခံလာသူဒီအခန်းထဲကထွက်သွားရမယ်ထွက်သွားရမယ်ကျုပ်ကိုခွင့်လို့ပါဒါပေမဲ့မြင်တဲ့အတိုင်းစေနိုင်လောက်ပြန်လာကွာမနှက်ပြန်မဆိုပိုကောင်းမယ်ထွက်သွားထွက်သွားပြင်သစ်ကထက်ခါထက်ခါပြောနေသည်ကျွန်တော်ပြောနေတာလားယင်ပြင်သစ်ကခေါင်းငိမ့်ပြသည်ထို့အခါစတီဗင်အော့ဘလွန်စကီသည်လာရင်းကိစ္စတွေအားလုံးမေ့သွားတော့၏မြို့သားကတော်ကြီးအားပြောဖို့ကိစ္စအမတော်ဤကွာရှင်းခွင့်ကိစ္စအားလုံးမေ့သွားလိမ့်ပြီအခန်းထဲမှအ мян ဆုံးထွက်သွားဖို့သာစိတ်ဆောနေတော်၏ခြေပြားကိုအသာထောက်ခါပလိယောဂဖြစ်နေသည့်အိမ်တအိမ်ထဲမှထွက်ပြေးသလိုပြေးထွက်ခဲ့တော်သည်လမ်းပေါ်ရောက်သည့်နှင့်အငှားယထားပေါ်ခုန်တက်ပြီးယထာသမားနှင့်ရောက်တက်ရာရာလျှောက်ပြောရင်းလိုက်ပါလာခဲ့သည်စိတ်တွေပုံမှန်မြန်မြန်ပြန်ရောက်ပါစေတော်ဟုဆုတောင်းနေ၏ပြင်သစ်ပြဆက်ယုံကိုဝင်တော့နောက်ဆုံးအခန်းသာမှီတော်၏အပြန်တွင်တာတာကြီးဆိုင်မှာရှမ်ပိန်ဝင်တော့သည်ခုမှစတီဗင်အသက်ရှူမှန်လာ၏သို့သောထိုညအတွေ့အကြုံကြောင့်သူ့စိတ်တွေကြောက်ကြရက်ဖြစ်နေစေပင်ပီတာစပတ်တွင်တဲနေသည့်ဦးကြီးတော်ပျိုတာအော့ဘလွန်စကီအိမ်သို့ပြန်လာခဲ့၏မင်းသမီးကြီးဘက်စီစာတူကလေးတစ်ဆောင်ရောက်နေသည်ကိုတွေ့ရ၏စကားဆက်ပြောချင်ပါသေးသည်မနှက်ဖြန်ဆက်ဆက်လာခဲ့ပါဟုဖိတ်သည်စာဖတ်ပြီးလို့မကြခင်အောက်ထပ်မှလူတွေလှုပ်လှုပ်ရှားရှားဖြစ်နေတန်ကြားရသည်လေးလံသည့်အရာတစ်ခုကိုဝိုင်းမနေသံစတီဗင်အပြင်ထွက်ကြည့်သည်လာလာ
တဖန်ပြန်လည်နုပြိုနေသောဦးကြီးတော်အော်ဘလွန်စကီကိုအမူးလွန်လာပြီးလေကားကိုမတက်နိုင်သဖြင့်အစေခံတွေဝိုင်းမလာကြခြင်းဖြစ်သည်သို့သောအတင်းမတက်ရက်ဖို့ကြိုးစားနေ၏စတီဖင်ကိုမြင်တော့အတင်းလှန့်ဆွဲသည်စတီဖင်ကသူ့အခန်းထဲလိုက်ပို့ရ၏သူပြောပုံတိတ်ခဲပုံများကိုပြောပြနေရင်တခေါခေါအိပ်ပျော်သွားတော့၏ပျော်ပျော်နေသေးခဲသမားစတီဖင်တယောက်စိတ်ဓာတ်တွေအကြကြီးကျနေသည်အဲ့လိုမပျော်နိုင်ဘဲဖြစ်နေ၏မျိုးစားကတော်ကြီးလီဒီယာအိမ်တွင်ကြုံခဲ့ရသည့်အဖြစ်အပျက်သည်ရှက်ဖို့အကောင်းဆုံးအတွေ့အကြုံဖြစ်သည်တသက်နှစ်တကိုတခါမျှဒလောက်အောက်တန်းမကျခဲ့ဘူးပဲနောက်တစ်နေ့တွင်ခါရာနင်းစီမစာရသည်ကွာရှင်းပေးဖို့လုံးဝညှင်းဆို့လိုက်သည့်စာဖြစ်၏သူ့ကိုယ်ပိုင်ဆုံးဖြတ်ချက်လားပြင်သစ်ကောင်အိပ်ပျော်နေလျက်ကပေးသည့်ဩဝါဒလားအိတ်ချင်အောင်ဆောင်နေစဉ်ပေးသည့်အကြံဉာဏ်လားတစ်ခုခုဖြစ်ရပေမည်အခန်း23အိမ်တော်တစ်ခုတွင်လင်မယားလုံးဝသဘောကွဲလွဲနေကြလျင်ဖြစ်စေအချစ်လွန်ကဲအချစ်သေးလွန်နေလျင်ဖြစ်စေဖြည့်ရှင်းဖို့လိုအပ်လာမည်ဖြစ်သည်သို့သောသဘောကွဲလွဲခြင်းလည်းမရှိအချစ်သေးခြင်းလည်းမရှိသည့်အခါဘာမှဖြည့်ရှင်းစရာမရှိပေအိမ်တော်တော်တော်များများသည့်ဤသို့ပင်ဤလေလေချီနှင့်နှစ်ပေါင်းများစွာကိုနေရာကိုရက်နေတတ်ကြသည်တယောက်နှင့်တယောက်မကြည်မလင်နှင့်စခန်းသွားနေတတ်ကြ၏အပြင်းအထန်သဘောကွဲလွဲခြင်းလည်းမရှိအစဉ်ပြေညညွတ်ချင်းလည်းမရှိဘရွန်စကီနှင့်အန်နာအတွက်မော်စကိုတွင်နေရသည့်ဘဝသည်ဖုံတထောင်းထောင်းနှင့်ပူလောင်လှသည်နေရောင်ခြည်မှေးမိန်သွားသည်နှင့်ຫນွေဦးနှင့်မတူတော့ဘဲຫນွေလေတို့ပြပြပြင်ပြင်ရောက်သွားပြီးလမ်းမကြီးတွေပေါ်မှတစ်ပင်များတွင်အရွက်တွေဝေနေကြပြီသို့သောလုံးဝအလှမရှိဖုံတွေဒုတက်ခါကြက်တရေမဲ့နေ၏တစ်ဖြူတော်တို့ပြန်ဖို့ဆုံးဖြတ်ထားသည်မှကြာပြီသို့သောမပြန်ဖြစ်သေးသူတို့နှစ်ယောက်စလုံးနှင့်လုံးဝအထာမကျသည့်မော်စကိုတွင်ပင်ဆက်နေနေရ၏ထိုအခါမပြေလည်စရာအကြောင်းကလေးများသည်ကြာလေလေခိုင်မြဲလေလေဖြစ်တော်သည်ရှင်းမပြေလည်မှုများသည်ပြင်ပပယောဂများမဟုတ်ကြပေလွယ်လွယ်ကလေးဖြည့်ရှင်းနိုင်သည့်ကိစ္စများဖြစ်၏သို့သောဖြည့်ရှင်းဖို့ဆွေးနွေးသည့်အခါတိုင်းငယ်သည့်အမှုများပိုကြီးလာသည်ချင်းဤသည်တို့မှာအစ္စတဝီယောတိများဖြစ်လေသည်အနာပတ်မှရှုတော်အရာဘရွန်စကီသည်မိမိအပေါ်တနေ့တခြားအချစ်ပေါ်လာသည်ထင်၏ဘရွန်စကီဘက်ကအမြင်မှာဒီ၍ဒီမြချစ်သူအတွက်ဆွန့်လွတ်ခြင်းများစွာဖြင့်ဘဝပါပုံအပ်ထားပါလျက်ဘာမဟုတ်သည့်ပြဿနာကိုမမတ်အန္တာပုံကြီးချဲ့နေသည်ထင်၏ဘယ်အကြောင်းအရာကိုဘာအတွက်အစာမကြေဖြစ်နေကြသည်နှင့်ပတ်သက်၍ပွန့်ပွန့်လင်းလင်းမဆွေးနွေးကြဘဲချစ်ခနဲရှိလျင်တယောက်ကိုတယောက်အမှားထောက်ပြဖို့သာအာတန်လျက်ရှိကြ၏အနာဘမဘရွန်စကီ၏အမှုအကျင့်အတွေးအမြင်နှင့်စိတ်တကာယခွန်အားနှစ်ပါးစလုံးမှာတစ်ခုတည်းတွင်ဥတည်နေသည်ထင်၏။ယင်းမှာအခြားမဟုတ်အခြားမိမများအပေါ်တွင်သာတိမ်ညွတ်နေသည်ထင်၏။မိမိကိုအသေးနှင့်အောင်ချစ်ခဲ့သည်မှန်တော်လေယခုမူအချစ်ဆုအချစ်ညောင်ကလေးများပါမကြံညှိုးချောက်ပြောက်ကွယ်သွားလေပြီဟုထင်လာ၏။အခြားမိမများစီတို့သူအာယုံပြောင်းသွားခြင်းအတွက်အနာသည်ထိုထိုသောအမျိုးသမီးများကိုမနာလိုဝင်တိုစိတ်စိုးစင်းမြမဖြစ်ခဲ့ပေ။သူ့အပေါ်အချင်းရော့သွားခြင်းအတွက်သာခံပြင်းနေခြင်းဖြစ်သည်။သက်သေအထောက်အထားတော့ယနေ့ထိလက်ဆုပ်လက်ကင်မပြနိုင်သေး။ရှာဖွေနေစေဖြစ်၏။တိုးတိုးတန်တန်ကြားရသည့်သတင်းများကိုအခြေပြုပြီးတန်တရားကိုတနေရာမှတနေရာသို့တယောက်မှတယောက်သို့ပြောင်းကစိတ်တွေလှုပ်ရှားနေ၏။ယခုမူအန္နာဤတန်တရားတို့သည်သူလူပြိုဘဝကပတ်သက်ခဲ့သည့်အောက်တန်းကြကြမိမများစီတို့မြားဦးလှဲ့နေသည်ရန်ခါတွင်မိမိနှင့်လမ်းခွဲပြီးနောက်သူလက်ထက်မိမိန်ကလေးဒီမိန်ကလေးမှာတကယ်ရှိသည်မဟုတ်အန္နာစိတ်ထဲမှစိတ်ကူးစက်ကောင်မြတာဖြစ်သည်ထိုမိန်ကလေးစီတို့အာယုံရောက်နေတတ်၏သူအာယုံတွင်ဒီမိန်ကလေးထင်ဟပ်လာခြင်းမှသူပွင့်လင်းခဲ့စဉ်ကပြောခဲ့ဘူးသည့်မိန်ကလေးဆိုရုကင်ဆိုသူဖြစ်၏သူအမေကသားအကြောင်းနားမလည်စွာဖြင့်ထိုမင်းကလေးနှင့်သဘောတူနေခြင်းဖြစ်ကြောင်းသူပြောခဲ့ဘူးသည်ဤသို့သောမနာလိုဝင်တုံမှုတွေများလာသည့်အခါအန္နာသည်ရှိရင်ဆွဲတိတ်ခါများကြဆင်းလာကရန်လိုသောအပြစ်ရှာလိုသောမိန်းမတစ်ယောက်ဖြစ်လာတော့သည်မိမိ၏အခြေအနေကျင်းထဲကျက်ထဲဖြစ်လာလေလေသူ့အပေါ်အပြစ်ပုံချလေလေလှုပ်လာသည်မော်စကိုတွင်နေရသည့်ဘဝမှာကောင်းငင်နှင့်မြေကြီးချာမှလေဟာနေဘဝမျိုးဖြစ်နေသည်မျောလင့်ခြင်းများစွာဖြင့်မရေမရဘဝမျိုးမျောလင့်ခဲ့သည့်အတိုင်းအချစ်ဆုံးနှင့်အပျော်ဆုံးတောင်ထိပ်ကိုရောက်မှလားအတူတရာနတ်သည့်ကြောက်ထဲထိုးကြမှလားမရေမရာယောက်ျားစီမှကွာရှင်းခွင့်မရသေးခြင်းမှာအန္နာဘဝကိုပို၍အထီးကျန်စွာတွေ့ရမဲ့ဖြစ်စေ၏
ဒီလိုအကျဉ်းအကျက်များကြားတွင်ရောက်နေရချင်းဤတရားခံမှဘရွန်စကီဟုအန်နာကကောက်ချက်ချသည်မိမိကိုသူချစ်လျင်မွန်ချက်နေသည့်မိမိဘဝကိုသူနားလည်ရမည်အပြည့်အဝစာနာရမည်တစ်ဖြူရောကိုမပြန်ဘဲရှူစရာလေမရှိသည့်မော်စကိုတွင်အကျဉ်းဆန်ဘဝမျိုးအကျဉ်းခံဘဝမျိုးတဲတွင်နစ်နေခြင်းမှလည်းသူ့အကြောင်းဟုအန်နာယုံကြည်သည်အန်နာကလူတွေနှင့်ဝေးရာတစ်ဖြူရောတွင်ပြောသည်သို့သောသူကတစ်ဖြူတော်တွင်သူ့ဘဝကိုနှစ်မထားနိုင်သူ့အတွက်အတိုင်းအဝိုင်းလိုအပ်သည်မိမိဘဝကိုသူနားမလဲနားလဲအောင်လဲမကြိုးစားထိုအခါတားလေးကိုတတိရလာသည်တားနှင့်ရှင်ကွဲကွဲရခြင်းမှလည်းသူ့ချောင်းဟုဆွဲချက်တင်မိပြန်သည်နှစ်ယောက်သားနှစ်ပါးကြည်နေချိန်တွင်ပင်စိတ်ဤငြိမ်းချမ်းမှုကိုအန်နာရှာမရနိုင်တော့ပေဘရွန်စကီသည်ချစ်သူကိုချွေးပွေယူရသည့်အခါမနှွေးထွေးတော့သလိုဖြစ်လာသည်သူ့ဘက်ကထွေးပိုက်ပုံမှာမတိမတအေးဆက်လာသည်ထင်၏ဘယ်တုန်းကမှသူဒီလိုမဟုတ်ခဲ့ပါထိုအခါအန်နာသည်စောင့်တည်ရမရဒေါသဖြစ်ရပြန်သည်ဒီညလေညစာစားပွဲမှာအပြန်ကိုစောင့်နေသည်မှာမိုးဆုပ်ဆုပ်ချုပ်ပြီးသူ့စာကြည့်ကန်ဒီအခန်းမှာလမ်းနှင့်အဝေးဆုံးဖြစ်၍အတံပလံများတိတ်မကြားရပေသူ့စာကြည့်ကန်ထဲတွင်ခောက်တုံခောက်ပြန်ရှောင်နေမိ၏မနေ့ကစကားများကြားသည့်အကြောင်းကိုပြန်တွေးနေသည်တယောက်နဲ့တယောက်မခံနိုင်သည့်စကားလုံးများဖြင့်ပစ်ပေါက်မိကြသည်ပြန်စင်းစားကြည့်တော့ဘာမှဖြစ်လောက်သည့်ကိစ္စမဟုတ်ရင်မှဖြစ်သည့်ခံစားမှုတစ်ခုမျှမပါသို့တော့ဒီလိုဘာမဟုတ်သည့်ကိစ္စကလေးမှပြတ်သက်မီးလောင်ခဲ့၏စကားဝိုင်းကိုရည်ရည်မောမောဆခဲ့ခြင်းဖြစ်သည်မိန်းကလေးအထက်တန်းเจ้าများကိုဘရွန်စကီကရည်စရာလှုပ်ပြောနေရမှာမိန်းကလေးများ၏ပညာရေးမှတိတ်အေးမပါကြောင်းဘရွန်စကီကမှတ်ချက်ချသည်အန်နာကလိုအပ်ကြောင်းအရေးပါကြောင်းတစ်ဖက်မှဆန့်ကျင်ဘက်ပြောသည်ပြီးတော့အန်နာတန်ရောစင်ဖြစ်နေသည့်အင်္ဂလိပ်မကလေးမှယူပဗီရာကိုလုံးဝနားမလည်ကြောင်းလဲထည့်ပြော၏ဒါကိုအန်နာကမခံနိုင်သူ့ကဘာတဲကိုဝင်လာပြီးမတိမတာစော်ကားခြင်းဟုမြင်သည်ထိုအခါတုံ့ပြန်တိုက်ခိုက်သည့်စကားလုံးများဖြင့်ပြန်ပြောမိသည်မောင်ပြောပုံကမေတ္တာတရားရှိတဲ့ယောက်ျားတစ်ယောက်ရဲ့လေတံမျိုးမဟုတ်ဘူးအဲ့ဒီစကားလုံးမျိုးမောင်စီကလုံးဝမမျှော်လင့်ခဲ့ဘူးမမအန်နာမျှော်လင့်တာကရိုးရိုးသားသားဗတ်မလိုက်တဲ့ဝေဖန်မှုမျိုးပဲဘရွန်စကီမျက်နှာနေရဲသွားသည်ဒေါသကြောင့်နှုတ်မှတစုံတရာထွက်သွား၏ပြီးတော့တုံ့ပြန်တိုက်ခိုက်မိတော့သည်မောင်ပြောတာအမှန်ပဲဒီကောင်မလေးကိုမမအန်နာစိတ်ဝင်စားသလိုမောင်စိတ်မဝင်စားနိုင်ဘူးဘာဖြစ်လို့လဲဆိုတော့တဘာဝမကြဘူးထင်လို့ပဲတဘာဝနဲ့ဆန့်ကျင်နေလို့ပဲဒါကတော့သူ့ဘက်ကတစိတ်လွန်လွန်လာပြီမိမိကကြွကြွစားစားတီဆောက်နေသည့်ကဘာကလေးကိုကင်လှုပ်လိုက်တာပဲ။ပတ်ဝန်းကျင်ဤအပေခံဘဝတွင်နားခိုရာအရေးကလေးတစ်ခုမိမိတကိုယ်တည်းဖန်ဆင်းကဖြည့်ပြရာရှာခဲ့သည်ကိုသူနားမလည်နိုင်ပါကလား။တဘာဝနှင့်ဆန့်ကျင်နေလို့တဲ့။အန်နာဤတီးခံနိုင်စွမ်းတို့ကုန်ခန်းသွားလိမ့်ပြီ။မောင်နားလည်နိုင်စွမ်းမရှိတာစိတ်မကောင်းပါဘူး။မောင်ကအောက်တန်းစားမိမတွေရဲ့တဘာဝကိုပဲတဘာဝလို့ထင်တာကိုပြောပြီးအခန်းထဲမှထွက်ခဲ့တော့သည်ထိုညသူအိမ်ပြန်လာတော့ဒီအကြောင်းကိုပြန်မဖော်တော့ဘဲမိမိပြပြထားလိုက်ကြသည်သို့တော့နှစ်ယောက်စလုံးဘသူမှမမေ့ကြနှစ်ယောက်သားပြန်လဲပြေးငိမ့်သွားတော့လေဟန်နာဆိုသောအင်္ဂလိပ်မကလေးကြောင့်ဖြစ်ပေါ်လာသည့်အဖုအကျိတ်ကလေးကမူပျောက်ွယ်မသွားတော့ဘီဒီနေ့တော့သူအိမ်ပြန်မလာဘဲတစ်နေ့လုံးပျောက်နေသည်အထီးကျန်ဝေဒနာကိုတယောက်တည်းကြိတ်ပြီးခံစားနေရ၏သူနှင့်ဆက်ပြေးရန်မဖြစ်ချင်တော့ပါပြီးခဲ့တာတွေမေ့ပြလိုက်တော့မည်ချစ်မိသည့်ဝန်ကိုယ်အလွန်ထားပြီးသူ့ကိုနားလဲခွန့်လွတ်နိုင်အောင်ကြိုးစားတော့မည်အားလုံးဟာငါအပြစ်ပဲအတိတ်ပဲမရှိငါသဝင်တိုနေတာပဲအားလုံးကြည်အေးအောင်လှုပ်ပြီးတောပြန်မယ်တစ်ဖြူတောပြန်ရောက်ရင်ငါတီတီငိမ့်ငိမ့်ပြန်ဖြစ်သွားမှာပါဟုတ်တွေးနေ၏တဘာဝမဟုတ်ဘူးဆိုသည့်စကားကိုပြန်တွေးပြီးစိတ်ထဲအောင့်တသက်ဖြစ်သွားပြန်သည်ကိုယ်သမီးကိုမချစ်ပဲသွေးမတော်သားမဆက်သည့်လူမျိုးချကလေးကိုတွေ့တာနေသည်ဟုသူဆိုလိုခြင်းဖြစ်မည်။ကလေးတွေကိုသူမှမချစ်တတ်တာပဲ။ဒီလိုအချစ်မျိုးအကြောင်းသူပဲသိနိုင်မှာလဲ။စာယူစာကလေးကိုငါဘလောက်ချစ်တယ်ဆိုတာသူမသိဘူး။သူ့အတွက်သားကလေးကိုစွန့်ခဲ့ရတယ်ဆိုတာသူအလေးအနက်မထားဘူး။ဒီလိုတွေးမိတော့အကြောင်းရင်းမှာမိမိအပေါ်အချစ်ပေါ်လာလို့အခြားတယောက်ယောက်ကိုသူဆွဲလန်းနေလို့ဟူသည့်အတိတ်ပဲထွက်လာပြန်သည်။ထိုအခါတန်တရာတန်တရာတဲ့သို့ပြန်ရောက်သွားကရင်မာပူလောင်လာပြန်သည်ကိုကိုကိုတည်ငြိမ်အောင်ကြိုးစားပါလျက်အထင်းရခတ်လာပြန်သည်ပြီးတော့ကြောက်စိတ်တွေဝင်လာသည်ဒီအတိုင်းဆိုလျင်ဆက်နေလို့ဖြစ်နိုင်ပါတော့မလားကို
ို့အပေါ်ကိုအပြစ်ပုံချလို့ရနိုင်ပါတော့မည်လားတကယ်တော့ तू ဟာတိတ်ရိုးသားတဲ့လူတစ်ယောက်ပဲသစ္စာရှိတဲ့လူတစ်ယောက်ပဲငါ့ကိုတိတ်ချစ်ရှာတာပဲငါကလည်းသူ့ကိုဆွဲဆွဲလန်းလန်းချစ်တာပဲကွာရှင်းခွင့်ကလည်းရတော့မှာပဲဘာလို့သေးလဲလူတော်ကရံမဖြစ်ဖို့အပြန်အလှန်ယုံကြည်ဖို့ပဲဒါတွေငါလုပ်ရင်ရနိုင်တာပဲဟုတ်ပြီသူပြန်လာရင်အားလုံးဝင်ချတောင်းပန်လိုက်မယ်ငါတယောက်တည်းအပြစ်ရှိတာမဟုတ်ပေမဲ့အလျှော့ပေးလိုက်တော့မယ်ပြီးတော့တစ်ဖြူတော်ကိုပြန်ကြမယ်ဒါဆိုစိတ်ညစ်စရာတွေရှောက်တွေးနေဖို့မလိုတော့ဘူးပေါ့ခေါင်းလောင်းကြိုးဆွဲပြီးတစ်တာတွေယူခဲ့ဖို့အမိန်ပေးလိုက်သည်အထုပ်အပိုးပြင်တော်မည်ည10နာရီတွင်သူပြန်ရောက်လာသည်အခန်း24သူ့ကိုထွက်ကြိုပြီးနှုတ်ဆက်လိုက်သည်ဘလို့လဲမောင်ပျော်ခဲ့ရဲ့လားအပြစ်ကျူးလွန်ထားသည့်မျက်နှာကလေးဖြင့်ကျိုးနွန်စွာပြောလိုက်သည်ဒီလိုပါပဲဘရွန်စကီကတန်းသိလိုက်သည်စိတ်ကောင်းဝင်နေပြန်ပြီဒီလိုအပြောင်းအလဲများနှင့်သူယင်ပါနေပြီမမအန္နာဒီနေ့စိတ်ကောင်းဝင်နေသည့်အတွက်စိတ်แทပျော်သွားသည်သူကိုယ်တိုင်ဒီနေ့ပော့ပော့ပါပါရှင်ရှင်ပြပြဖြစ်နေသည်မဟုတ်လားတစ်တာတွေကိုလှမ်းမြင်တော့အလိုမမအန္နာကပြင်ဆင်နေပြီလားကောင်းတယ်ကောင်းတယ်ဟုတ်ဝမ်းသာအားရပြောလိုက်သည်ဟုတ်တယ်မြန်မြန်ပြန်ကြမယ်ဒီနေ့မြင်းလျှောက်စီးဖြစ်တယ်တစ်ဖြူတော်ကိုလွမ်းလာတယ်မောင်ဘာတွေလုပ်เสียကြံသေးလဲအိုးမောင်လည်းပြန်ကျင်တာပေါ့နေဦးမောင်အဝက်သွားလဲလိုက်အောင်မယ်လက်ဖိတ်မှားထားလိုက်နော်သူစာကြည့်ခန်းစီတို့ထွက်သွားသည်သူ့လေတံကိုတိတ်ပဝဲမကြချင်းကောင်းတယ်ကောင်းတယ်တဲ့ခလေးတယောက်စိတ်ကောက်နေရမှစိတ်ပြေသွားတဲ့အခါလူကြီးတွေကျေနပ်သွားသည့်သဘောမျိုးပို၍ခံပြင်းစရာကောင်းသည်မှာမိမိကအပြစ်ရှိသူနေရာမှာရောက်နေပြီးသူကအပေါ်စည်းရထားသည့်ပုံစံမျိုးဖြင့်လေတံကအေးအေးဆေးဆေးအမူအရာကတည်တည်ငြိမ်ငြိမ်သူ့ကိုယ်သူယုံကြည်မှုအပြည့်ပုံစံမျိုးယုတ်ချီးရန်ထောင်ခြင်းစိတ်ပေါက်လာသည်သို့သောစိတ်ထိန်ပြီးသူ့ကိုရှင်ရှင်ပြပြစည်းကြိုသည်သူထွက်လာတော့ပြန်ဖို့အစီအစဉ်တွေလုပ်နေကြောင်းပြောပြလိုက်သည်ခုမှတေးသေးချာချာသဘောပေါက်လာတယ်မောင်ရဲ့ဘာဖြစ်လို့ဒီမှာအချင်းကုန်ခံပြီးကွာရှင်းခွင့်ကိုထိုင်ဆောင်နေမလဲတစ်ဖြူတော့မှပြန်ဆောင်နေလဲရတာပဲဆက်မဆောင်ကျင်တော့ဘူးမျောလင်းချက်လည်းတိတ်မထားကျင်တော့ဘူးဆုံးဖြတ်လိုက်ပြီဒီကိစ္စမမအနာအပေါ်မှာအလွမ်းမိုးမခံတော့ဘူးမောင်သဘောတူနိုင်မလားယင်အိုးသဘောတူတာပေါ့မမအနာရဲ့ဘရွန်စကီကစိတ်လှုပ်ရှားနေသည့်ချစ်သူမျက်နှာကိုကြည့်ပြီးမသက်မသာပြန်ပြောလိုက်သည်ကဲဒီနေ့မောင်အကြောင်းပြောပါဦးဘသူတွေလာသေးလဲဘရွန်စကီကလာသည့်ဧည့်သည်များ၏နာမည်တွေကိုရွတ်ပြသည်ညစာဝိုင်းကလည်းအယံအဆင့်တန်းမြင့်နေလှေပြိုင်ပွဲလည်းကြည့်လို့ကောင်းပါတယ်ဒါပေမဲ့မော်စကိုထုံးစံအတိုင်းရည်စရာတမျိုးမျိုးဖြစ်သွားတာကြီးပဲအမျိုးသမီးတွေလည်းလာကြတယ်လေဆွီဒင်ဘီယင်မာရဲ့ရေကူးတင်ဆရာမကတရုတ်ပြတယ်အန်နာကမျက်ခုံးတွန့်ပြီးဘလို့တရုတ်ပြတာလဲရေကူးပြသလားဟုတ်တယ်ရေကူးဝတ်ဆောင်အနီနဲ့ငငယ်ရွယ်ရွယ်လတ်လတ်ပါပါမဟုတ်ဘူးအသက်ကြီးကြီးရုပ်ဆိုးဆိုးပါဒါထက်ဘယ်တော့သွားကြမလဲအန်နာကသူ့မိကုံးကိုမဖြေပဲဘာစိတ်ကူးနဲ့အယူထကြတာလဲမသိဘူးဘလို့များထူးထူးဆန်းဆန်းကူးပြတယ်လဲဘာမှမထူးဆန်းပါဘူးအဲ့ဒါကြောင့်ရည်စရာကြီးပါလို့ပြောတာပေါ့အလက်ကအယူထတဲ့အစီအစဉ်မှာပြောလေမမအန်နာဘယ်တော့သွားဖို့စိတ်ကူးလဲအန်နာကခေါင်းခါလိုက်သည်စိတ်ပြက်စရာအတွေးများကိုခေါင်းထဲမှမောင်းထုတ်နေသည့်အလားဘယ်တော့လဲဆိုတော့မြန်လေကောင်းလေပေါ့မနှက်ဖန်တော့ထွက်နိုင်မှာမဟုတ်ဘူးတပတ်ခါတော့ထွက်နိုင်ပါလိမ့်မယ်ဟုတ်ပြီလေအဲနေဦးတပတ်ခါကတနင်္ဂနွေနေ့နော်မိမိနဲ့ချိန်ထားတယ်ဘရွန်စကီကမျက်နှာပြက်ပြက်ဖြင့်ပြောလိုက်သည်အမေအကြောင်းကိုအနားရှိတွင်ပြောမိတိုင်းမမမျက်နှာမကြည်မလင်ဖြစ်တတ်ကြောင်းသတိထားမိသောကြောင့်ဖြစ်၏ယခုလဲတန်တရာမျက်လုံးများဖြင့်ကြည်နေပြန်ပြီသူကမျက်နှာပြက်သွားသဖြင့်အန္နာကတန်တရားကိုအတီးပြုတ်လိုက်သည်ချက်ချင်းမျက်နှာနီလာပြီးနေရာရွှေ့ထိုင်လိုက်သည်စိတ်ကူးဖြင့်ပုံဖော်ကြည့်နေသည့်ဆွီဒင်ဘီယင်မာ၏ရေကူးတင်ဆရာမမဟုတ်တော့မော်စကိုအနီးမှပိုင်စားမြေတွင်သူ့အမေမျိုးစားကတော်ကြီးနှင့်အတူနေနေသည့်မင်းသမီးကလေးဆိုရိုကင့်ပုံပေါ်လာသည်မနှက်ဖန်မောင်မထွက်နိုင်ဘူးလားမနှက်ဖန်တော့ဘယ်ထွက်နိုင်ပါမလဲအလုပ်ကိစ္စရောငွေရေးကြေးရောတရက်ထဲနဲ့မပြတ်နိုင်ဘူးလေဒါဆိုလဲမသွားတော့ဘူးလေဟင်?ဘာဖြစ်လို့?မနှက်ဖြက်မပြန်နိုင်ရင်တော့မပြန်တော့ဘူး။ဟင?ဘာပြုလို့?မမကလည်းအတိတ်ပဲမရှိတာ
ဘရွန်စကီကတန်အန်တောပြောလိုက်သည်မောင်တော်တော်ဘယ်အထိပ္ပယ်ရှိမလဲမိမောက်ဂီယူမမဆိုင်တာပဲမောင်ကမမအန်နာဘဝကိုနားမလဲဘူးနားလဲအောင်လည်းမကြိုးစားဘူးဘဝမှာဟန်နာကလေးကလွဲပြီးဘာမှစိတ်ဝင်စားစရာမရှိဘူးဒါကိုလည်းမောင်နားမလဲဘူးမနည်းကပဲပြောသေးတယ်ကို့သမီးတော့ကိုမချစ်ဘူးတဲ့ဒီအင်္ဂလိပ်မကလေးကိုတွေ့တာနေတာဟာတဘာဝမကြဘူးတဲ့ဒီမှာဘလို့တဘာဝကြအောင်နေရမှာလဲပြောပါဦးအနာသတိပြန်ဝင်လာခြင်းတွင်အားလုံးတဲတဲရေသွန်ဖြစ်သွားပြီဟုနားလည်လိုက်၏စိတ်ကူးထားတာနှင့်တခြားစီဖြစ်သွားကြောင်းသတိရလိုက်ခြင်းတွင်အထိတ်တလန့်ဖြစ်သည်သို့သောကိုကိုကိုမထိန်နိုင်တော့ပြီမောင်ပြောတာအဲ့ဒီအထိတ်ပဲမဟုတ်ပါဘူးယုတ်တည့်ရဲ့ဖြစ်ပေါ်လာတဲ့အဲ့ဒီအချက်ကိုနားမလည်နိုင်ဘူးလို့ပြောတာပါမောင်ကတဲလို့ပြောရတဲ့လူပဲအဲ့ဒီအတွက်လည်းဂုဏ်ယူနေတယ်မဟုတ်လားဘာဖြစ်လို့အမှန်ကိုတိုင်းရိုင်မပြောတာလဲဘယ်တော့မှလည်းဂုဏ်မယူပါဘူးဘတော်မှလည်းမဟုတ်တာမပြောအဲ့ဒါကိုလေးစားရခေါင်းမှန်းမသိတာစိတ်ပြက်စရာပဲဘရွန်စကီကဒေါသကိုထိမ့်ပြီးခတ်တိုးတိုးဆက်ပြောသည်လေးစားရတယ်ဆိုတာအချစ်ရှိရမယ့်နေရာမှာရောက်နေတဲ့လေဟာနေကိုဖုံးကွယ်ဖို့အစားထိုးစကလုံးမှာဟာဒုက္ခပါပဲမမအနာလွန်လာပြီဗျာဘရွန်စကီကအော်ပြောရင်ကလထိုင်မဝုန်းကနေထလိုက်သည်ပြီးတော့အနာရှိတွင်မျက်နှာချင်းဆိုင်သွားရက်သည်ကြည့်တော့တိုးတိုးကလေးပြောလိုက်ဤ။ဘာဖြစ်လို့မောင့်သီးခံနိုင်စွမ်းကိုလာလာပြီးဖြတ်စည်းနေတာလဲမမအန်နာ။ခံနိုင်ရေဆိုတာအတိုင်းအတာရှိတယ်။ပြောချင်သည့်စကားလုံးများရင်ထဲတွင်ပြည့်ကျက်လာသည်။သို့တော့မျိုးတိတ်ထားလိုက်ဤ။မျက်နှာတစ်ခုလုံးအမုန်းခွန်အားအပြည့်ဖြင့်သူပြောနေခြင်းဖြစ်ဤ။မျက်လုံးတွေကဒေါသအမျက်ချောင်းချောင်းထွက်ကမီးဝင်းဝင်းတောင့်နေဤ။အဲ့နာကဘာအထိပ္ပယ်လဲ။အန်နာကအော်ပြီးမေးလိုက်သည်။အတိဘေကဆက်မပြောဘဲအတန်ကြာစဉ်းစားပြီးမှ"ကဲမေးပါစေ။မောင်ဘာလုပ်ပေးရမလဲ။ဘာဖြစ်စေချင်တာလဲ။ဘာဖြစ်စေချင်တာလဲ။ဟုတ်လား။ဘာဖြစ်စေချင်ရမလဲ။မောင်မမအန်နာကိုပြစ်မသွားဖို့ပဲပေါ့။ခုအဲ့ဒါကိုကြိတ်ကြံနေတာမဟုတ်လား။ဒါပေမဲ့အဲ့ဒါကအဓိကမဟုတ်ဘူးလေ။အဓိကလိုချင်တာကမောင်အချစ်ပဲ။ဒါပေမဲ့အဲ့ဒါမရှိတော့ဘူး။ပျောက်ကွယ်သွားပြီ။အားလုံးကုန်ဆုံးသွားပြီ။"ပြောပြီးတကားဝါစီတို့လျှောက်သွားသည်နေပါဦးနေပါဦးဘရွန်စကီကလှမ်းခေါ်သည်သို့တော့ရှုံထားသည့်မျက်ခုံးတွေရော့ပြေမသွားပေလက်မောင်းကိုလှမ်းဆွဲပြီးမမအနာဘာဖြစ်နေတာလဲဟမ်သွားဖို့ရက်ကလေးနောက်ဆုတ်ပေးဖို့မောင်ပြောတယ်ဒါအောင်မမအနာကမယိုးသားဘူးထင်နေတယ်လိန်နေတယ်လို့ထင်နေဟုတ်တယ်ထပ်ပြောမယ်ဟုတ်တယ်မောင်မမအနာကိုစိတ်ကုံနေတယ်အရာရာကိုစွန့်လွတ်ခဲ့ရတယ်ဆိုပြီးနောင်တရနေတယ်အဲ့ဒါဟာမယိုးသားတာချက်ဆိုးတာပေါ့အသိနှလုံးမရှိတာပေါ့နောက်ဆုံးရံပွဲတုန်းကသူ့စကားလုံးများကိုတတိယပြီးပြောလိုက်ခြင်းဖြစ်၏တော်တော့လို့မောင်ပြောတယ်နော်ခံနိုင်ရေဆိုတာအတိုင်းအတာရှိတယ်လို့လက်မောင်းကိုလှုပ်ပေးလိုက်ရင်အော်ပြောလိုက်သည်သိချသွားပြီသူငါ့ကိုတကယ်မုန်းနေပြီဟုအန်နာအတီးပြူလိုက်၏နောက်ကိုပြန်မကြည့်တော့ဘဲအခန်းထဲမှပြေးထွက်လာခဲ့သည်သူအခန်းပြန်ရောက်တော့အန်နာတိုးတိုးကလေးပြောနေသည်သိကြပါပြီသူတယောက်ယောက်ကိုချစ်နေပြီငါသူ့အချစ်ကိုပဲလိုချင်တာငါအတွက်သူ့မှာအချစ်ဆိုတာမရှိတော့ဘူးဒါဆိုအားလုံးပြီးသွားပြီပေါ့ပြီးအောင်လှုပ်ရတော့မှာပေါ့မန်တင်ကုန်ရှေ့တွင်ထိုင်ချလိုက်ပြီသူ့ကိုယ်သူပြန်မေးမိပြန်ဤဘယ်နည်းနဲ့အဆုံးသတ်ရမှာလဲအမျိုးမျိုးစဉ်းစားသည်ဘယ်ကိုသွားရမှာလဲငငယ်ကအတူနေခဲ့သည့်အတော်စီကိုလားဒေါ်လိစီကိုလားဒါမှမဟုတ်နိုင်ငံချားကိုတယောက်ထဲထွက်သွားရမှာလားသူခုဘာလုပ်နေမှာပါလဲစာချီခန်းထဲမှာလားပြီးတော့ဒီရန်ပွဲဟာနောက်ဆုံးရန်ပွဲလားအားလုံးပြီးသွားပြီလားပြန်လဲတင့်မြတ်နိုင်အောင်မှာလားတကယ်လို့ကွဲကြပြီဆိုရင်ပီတာစပတ်အတိုင်းဝိုင်းကငါ့ကိုဘာပြောကြမလဲကွာရှင်းခွင့်မပေးတဲ့ယောက်ျားကတော့ဘာပြောမလဲဖြစ်နိုင်ချေအားလုံးကိုအန်နာလျှောက်တွေးနေသည်သို့တော့ဘလို့မှအပြေထွက်မလားခေါင်းထဲတွင်မရေမရာအတွေးတစ်ခုသာကြီးစိုးနေသည်သို့တော့ပီပီပြင်းပြင်းပုံဖော်၍မကြည့်နိုင်ဘဲနေသည်လင်းတော်မောင်ကိုပြန်သတိရလာသည်ပြီးတော့ခလေးမျက်နှာမြင်ပြီးနာမချမ်းဖြစ်နေခြင်းကိုပြန်သတိရလာသည်ဒီကာလကိုပီပီပြင်းပြင်းပြန်မြင်လာသည်ဒီတုန်းကပြောခဲ့သည့်စကားလုံးများကိုလည်းပြန်လည်ကြားရောက်လာသည်ငါသိချင်တယ်ငါဘာလို့သိမသွားလာလဲဟုတ်တ
ထက်ခါထက်ခါပြောနေခဲ့သည်မဟုတ်လား။မိမိဝိညာဉ်တွင်ကိန်းအောင်းနေသည့်စန္ဒကိုယုတ်ချီးနားလည်လိုက်သည်။အားလုံးရှင်းသွားအောင်ပေပေးမှဖြစ်မည်။ဟုတ်တယ်။ပေရမယ်။ယောက်ျားနှင့်သားကလေးအဆက်တကွဲအကျိုးနည်းဘဝကဓာတ်မှလွတ်မယ်။မိမိကိုယ်တိုင်ဤတတွေးခွက်တွင်ပက်လက်မျောရမည်အဖြစ်မှလည်းရှောင်ကွင်းနိုင်မည်။ဒီအရာအားလုံးကိုမိမိသိဆုံးခြင်းဖြင့်သာပြည့်မြောက်နိုင်မည်။ပြီးတော့တစ်ခုရှိသေးသည်။ဒီခါကြမှချစ်သူကနောင်တကြီးစွာရလိမ့်မည်မရှိတော့ပြီဖြစ်သည့်မိမိကိုယူကျုံမရတသသဖြစ်ကအချစ်တွေပေါ်လာမည်ကိုကိုကိုကျေနပ်စွာပြုံးလိုက်ပြီးကလထိုင်တွင်ဝင်ထိုင်ကဘယ်လက်မှလက်စွပ်ကလေးများကိုချွတ်ရင်မိမိတေလျင်သူရင်ဆန်ရမည်ပြဿနာပေါင်းစုံကိုတည်တည်ချာချာတွေးနေမိသည်ထိုစဉ်ခြေတံတွေကြားလိုက်သည်သူ့ခြေတံအတွေးပြတ်သွား၏လက်စွပ်ကလေးများနှင့်အလုရှုပ်နေပြီသူဝင်လာသည်ကိုလှဲ့မကြည့်မိပေ။သူအနားရောက်လာသည်။လက်ကိုဆွဲယူလိုက်သည်။ကဲ။မောင်အားလုံးသဘောတူပါမယ်။တပတ်ခါသွားကြမယ်။ဟုတ်ပြီလား။အန်နာကဘာမှပြန်မပြောဘဲငြိမ်နေသည်။ဘလို့လဲ။ပြောလေ။မောင်အခြေအနေမောင်အသိဆုံးဖြစ်မှာပေါ့။ပြောပြီးစိတ်လျှော့ချလိုက်သလိုတရှုပ်ရှုပ်ငိုချလိုက်တော့သည်။ရှိုက်ရင်ရှိုက်ရင်တလုံးချင်းပြောလိုက်၏။ကိုဘာသာကိုပဲနေပြားစီတော့မနှက်ပြန်ထွက်သွားတော့မယ်။နောင်ဘာမှစိတ်အနှောက်အယှက်မဖြစ်စေရတော့ပါဘူး။ဘဝကဘာဖြစ်သွားပြီလဲ။အချက်မကောင်းတဲ့မိမခြံခုံတဲ့အလစီမပြီးတော့မောင်းလေဘဲမှဆွဲထားတဲ့ကြောက်တုံးကြီးတုံး။မောင်းကိုဝင်မလေးစေရတော့ပါဘူး။လွတ်ရာကိုထွက်သွားပေးပါမယ်။အချက်မရှိတဲ့ဘဝမှာဘာလို့ဆက်နေတော့မှလဲ။မောင်းတခြားမိမကိုချစ်နေပြီပဲ။ဘရွန်စကီကတောင်းတောင်းပန်ပန်နှစ်သိမ့်သည်တည်ငြိမ်အောင်လုပ်သည်သူမနာလိုဖြစ်နေစရာအရေးမျှပင်မရှိကြောင်းရှင်းပြသည်အမြဲတမ်းချစ်နေကြောင်းဘယ်တုန်းကမှအချစ်မပြေခဲ့ကြောင်းဖြင့်လဲထက်ခါထက်ခါပြောနေသည်မမရဲ့ဘာလို့ကိုကိုကိုတတ်တတ်စိတ်ဆင်းရဲအောင်လုပ်နေတာလဲဟမ်ကိုကိုကိုသာမဟုတ်ဘူးမောင်ကိုပါစိတ်ဆင်းရဲအောင်လုပ်နေတာဘရွန်စကီကသူ့လက်နှစ်ဖက်စလုံးကိုကင်ပြီးနန်းရင်းရှိုက်ရင်းပြောနေသည်ထိုအခါချစ်သူမျက်နှာသည်နုညံ့အေးဆေးကချစ်ဆခင်စားကလိုအချစ်ဖြင့်ရှင်းဆိုနေလေသည်အန္နာဤလက်နှစ်ဖက်စလုံးတွင်ချစ်သူမျက်ရည်တွေစွတ်နေလေသည်အန္နာဤပြင်းထန်သည့်မနာလိုဝန်တိုမှုတို့သည်ပြင်းထန်သည့်ချစ်ရမတ်တွေအဖြစ်ပေါက်ကွဲလေတော့၏ချစ်သူဤဦးကောင်းလေပင်နှင့်လက်တွေကိုတရှိုက်မတ်မတ်နမ်းလို့မဝနိုင်အောင်ဖြစ်နေလေသည်